จุยลูตาเดียวลูผิดแค่เวเพซอมมาอเมเปียวมะเปียลูตาเดียวลูลาเมียวลาเวเพกะเปยแกปัญญาอเมกะเปยแกจินนาอะกุโซตาမွေရဲ့မြေဝေးကလည်းတချင်းလေးတွေရေကဒီဆိုနေတမုဒ္ဒယဝန်ထွားရေမို့အလောရှာကတိုင်းတော်ဝေးမှာချိန်တွေအိုဟောင်းပါလေအိမ်မြန်ငိမ့်လို့ဝင်းနေစေပါမေးစေမပြေပေမဲ့